TV ရှင်းမှာထိုင်ကြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုပုံရှင်ုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စဉ်ကပ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကျမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါ indonesia နိုင်ငံမှာလေတနက်နဲ့အချက်ပေါင်းများစွာပစ်ခတ်ခံထားရပြီးဒဏ်ရာအပြည့်အထံရရှိနေခဲ့တဲ့ orangutan မျိုးဝင်ကြီးတစ်ကောင်ကိုတွေ့ရှိကယ်ဆယ်ပေးနိုင်ခဲ့တယ်လို့တာဝန်ရှိသူတွေကမတ်လ16ရက်နေ့မှာပြောပါရယ်မျိုးဝင်မကြီးကတော့လေတနက်ကြီး84ချက်ထိမှန်ထားခဲ့တာဖြစ်ပါတယ်အဲ့ဒီမျိုးဝင်မကြီးကိုတော့ပြီးခဲ့တဲ့အပတ်မတ်လ10ရက်နေ့ကအချေးပြည်နယ်မှာဒဏ်ရာအပြည့်အထံရလျက်သားတွေ့ရှိခဲ့ရတာပါဒေသခံရွာသားအချို့ရဲ့သတင်းပေးမှုကြောင့်တာဝန်ရှိသူတွေတွားရောက်ကယ်ဆယ်ပေးခဲ့ရတာဖြစ်ပါတယ်အဲ့ဒီပြည်နယ်ကဒေသခံတဦးပိုင်ဆိုင်တဲ့စိုက်ခင်းတစ်ခုရဲ့အပင်တပင်အောက်မှာဒဏ်ရာရနေတဲ့မျိုးဝင်မကြီးကိုသူမရဲ့တလတ်သားရွယ်သားငယ်လေးနဲ့အတူတွေ့ရှိခဲ့ရတာပါတွေ့ရှိခြင်းကတော့အချိန်နေအတော့ကိုစိုးရင်ခဲ့ရပေမဲ့အခုချိန်မှာတော့မျိုးဝင်မကြီးဟာတဖြည်းဖြည်းပြန်လဲတက်တာကောင်းမွန်လာနေပြီလို့သိရပါတယ်ဒါပေမဲ့သူမရဲ့သားငယ်မျိုးဝင်ပေါက်လေးကတော့ဟာရချို့တဲ့မှုနဲ့ပဲမကြသေးခင်ကတေဆုံးသွားခဲ့ရပါတယ်ဒီ orangutan တွေကရွာသားရဲ့စိုက်ခင်းနဲ့ရောက်လာခဲ့ပါတယ်သူတို့ကိုအန္တရာယ်လို့မြင်တဲ့အတွက်ဒီအခင်ပိုင်ရှင်ကလည်းမောင်းထုတ်ဖို့စူးစမ်းခဲ့ရပါလို့အချေးပြည်နယ်တော်တိုင်းတရိတ်ဆန်ထိန်းသိမ်းရေးအေဂျင်စီအကြီးအကဲဆော့တိုအာဂျီပရာပူဘရောကပြောသွားပါတယ်။အော်ရင်ဂူတန်မျိုးဝင်တွေကတော့မျိုးသုံးအန္တရာယ်နဲ့ကြုံတွေ့နေရပြီးလက်ရှိတကဘာလုံးမှာမှစုစုပေါင်းအကောင်ကြီးတသိန်းလောက်ပဲကျန်တော့တယ်လို့နိုင်ငံတကာသဘာဝတော်ရိုင်းတရိတ်ဆန်ထိန်းသိမ်းစောက်ရှောက်ရေးသမဂ္ဂကထုတ်ပြန်ထားပါတယ်။